ကိုသမီးရဲ့ဘဝရဲ့တဆစ်ချိုးပြောင်းလဲပေးလိုက်တဲ့ဟိုဇက်ရုပ်တစ်ခုလည်းဖြစ်တယ်ပဲလော။အော်ဒီလိုမျိုးသမီးရဲ့ဘဝကိုပြောင်းလဲပေးရဲ့အမြင့်တင်ပေးရဲ့ကျေးဇူးရှင်နေနဲ့လည်းလူပပအောင်နဲ့တွေ့ခွင့်ရခဲ့တယ်။အဲ့ဒီတော့လည်းအရင်မဲ့ပြောမိတယ်ဟိုပပအောင်နဲ့အတူတူမျိုးအတူတူလက်တွဲပြီးတော့အလုပ်လုပ်ခွင့်ရတဲ့အတွက်လည်းအရန်ခုန်ယူရဲတကယ်ကိုပညာရအများကြီးပဲယူလေးလာလို့ယူလို့မဆုံးနိုင်ဘူးအဲ့လိုပညာရှင်နေနဲ့အတူတူတွဲပြီးတော့အလုပ်လုပ်ခွင့်ရခဲ့တဲ့အတွက်လည်းအရန်ပဲကျေးဇူးတင်ပါတယ်တော်တော့ဟိုအဲဟိုပပောက်တိတိုံပဲပေါ့နော်အမဒီပဲလော့အဖြစ်ရိုက်တဲ့အချိန်မှာလဲဒီပဲလော့အဖြစ်တမီးကိုကန့်လန့်တဲ့အချိန်မှာလဲတမီးကိုအပြင်မှာမမြင်ဘူးဟိုပပစင်စာအဖွဲမှာစင်စာဘုတ်အဖွဲမှာပါတဲ့အခါကျတော့တမီးရဲ့ဇာတ်ကားစင်စာတင်လို့ရှိရင်ပပတွေ့ရပေါ့တွေ့ရအခါကျတော့အော်ဒီကလေးမလေးကဒီလိုလုပ်တတ်တယ်ပေါ့ဒါပပစိတ်ထဲမှာအလိုရှိနေမှာပေါ့နော်ရှိနေရောပဲလော့ဆိုရက်ဇက်ရုပ်လေးနဲ့လိုက်ဖက်မယ်ဆိုပြီးတော့တမီးကိုလာပြီးတော့ဟိုတမီးရဲ့ယေရှုရှင်တိုက်မှာလာပြီးတော့ကန့်လန့်တယ်ပေါ့အဲ့ခါကျတော့မှဒီပဲလော့ရိုက်ခွင့်ရတဲ့အချိန်ကနေစပြီးတော့မှဒီပပအတင်ယူပေးတယ်ဟိုတင်ကြားပေးတယ်တမီးအတင်ယူတယ်ပေါ့အဲအဲ့လိုမျိုးနဲ့တဖြည်းဖြည်းနဲ့အဲ့လိုမျိုးလေးလာတင်ယူကိုကလည်းအများယူသားနဲ့ဂျူးသားနဲ့ဟိုပူးမလင်းလင်းဟိုပြောလို့ရှိရင်ဟိုလိန်ပြောရလည်းမရှိဘူးလို့ဟိုစကားတွေကိုလည်းစကားကိုလိပ်ပက်လဲအောင်တော့မပြောတတ်ဘူးဆိုတဲ့အခါကျတော့အဲ့ဒါလေးကိုဟိုတမီးကိုလည်းတကယ်တမီးရင်းလေးလို့တမီးကလည်းတကယ်အဖေအမွေးစားအဖေရလိုက်တယ်လို့ပဲအဲအကြောင်းပပလို့ပဲခေါ်တာပေါ့ဟုတ်ရဲ့ကွမမမဟုတ်ပါဘူးကြုံကြုံလို့တင် जा တင်ပေးရဲကြုံကြုံလို့ဆုံးပါရောဟုတ်အရင်အတူယူကောင်းမှအရင်လဲအားကြရဲဟိုဝိုင်းရင်တယောက်ဆောင်ရဲသူတို့အလုပ်ပေါ်ထားတဲ့စိတ်ကိုလည်းကိုမျက်စိရှိရင်တွေ့ရတဲ့အခါကျတော့အာကိုလည်းသူတို့လိုကြိုးစားမယ်ပေါ့နော်ပို့ပြီးတော့လည်းအင်စပိုင်ရပို့ဖြစ်လာရဲပေါ့ဟိုသူတို့လှုပ်ပုံကိုင်းမှုတွေကိုကြည့်ပြီးတော့လည်းအတူယူရတာပဲเนาะဘူးတိုင်းရစရာလည်းအများကြီးပဲပေါ့သူတို့လောက်တာကြီးကြည့်ပြီးတော့လဲဟိုတင်ကြားနေရပေါ့ကြည့်ပြီးတော့ဟုတ်